ကျွန်တော်တို့လာမှာကျွန်တော်အင်ဂျင်သူတို့ခုနှစ်ရနှစ်ဆယ်လူမှာခင်ဗျစံလေးလူမှာခင်ဗျကျွန်နိုင်တော့လေးပေါ့နော်ဒီအတူတင်မဟုတ်ပါဘူးအများကြီးလူပဲပါတယ်နောက်လက်ရှိလဲကျွန်တော်တို့ကိုလူကျော်အဖွဲ့တွေအတွက်ဆိုပြီးတော့သူကနေပြီးတော့အခုဒီလူလေးထောင်သားပါတယ်အဲ့ဒါလဲကျွန်တော်တို့ကိုလူကျော်အဖွဲ့တွေလှည့်ကြနေရိုက်ဖို့ဒီကစီစဉ်ထားပါတယ် ကျွန်တော်တို့ရဲ့ဒါမေချင် foundation ကိုတန်းဝင်းရဲ့ 39 နှစ်မြောက်မွေးနေ့ကိုကိုတန်းဝင်းကိုတိုင်ကျွန်တော်တို့နဲ့ပူးပေါင်းပြီးတော့လှူတာပါဒါကတော့မေချင် foundation ကိုတန်းဝင်းမှာဟုတ်ကဲ့ဒါကကျွန်တော်တို့မဟုတ်ဘူးဒီ foundation အတူဒီအတူတင်မဟုတ်ပါဘူးအများကြီးလှူခဲ့ပါတယ်နောက်လက်ရှိလဲကျွန်တော်တို့ကိုလူကျော်အဖွဲ့တွေအတွက်ဆိုပြီးတော့အဲသူကနေပြီးတော့အခုဒီဂျူလေးထောင်သားပါတယ်အဲ့ဒါလဲကျွန်တော်တို့ကိုလူကျော်အဖွဲ့တွေလှည့်ကြနဲ့ရိုက်ဖို့ဒီကစီစဉ်ထားပါတယ် ကျွန်တော်ဒီနေ့ကကျွန်တော်မင်္ဂလာတော်မြို့နယ်ပေါ့နော်ကျွန်တော်ဒီကျူးကျော်ရောက်ကလို့သတ်မှတ်ထားတဲ့နေရာလေးအောင်သိတိလမ်းပေါ့နော်အောင်သိတိလမ်းမှာကျွန်တော်အင်ဂျီသူတို့ခုနှစ်ရနှစ်ဆယ်လှူမှာခင်ဗျစံလေးလှူမှာခင်ဗျကျွန်တော်နိုင်တော့လေးပေါ့နော်ကျွန်တော်ရဲ့39 နှစ်မြောက်မွေးနေ့နဲ့လည်းသွားတိုက်ဆိုင်နေအတွက်ကျွန်တော်လှုပ်ပြတာပါနောက်လည်းလှူအောင်ပါပါကျွန်တော်ကျွန်တော်ကတော့ဗာပဲပြောပြောကိုကိုယ်တိုင်ငွေထည့်ပြီးမလှူနိုင်ပေမဲ့လှူအားတာနာလေးပေါ့လှူအားတာနာကတော့ကျွန်တော်တို့ကမြေတန်းသူတို့ဖောင်ဒေးရှင်းနဲ့မြေတန်းကျွန်တော်လှူပြပါတယ်ဒီဘေးဆိုလဲရွှေချင်မတ်တောက်တို့စတောင်းတရာပဲတို့ပါတော့အများကြီးပါပဲသူနဲ့တော်တော်လေးလက်တွဲပြီးတော့လှူပြပါတယ
ါသေးတယ်ကျွန်တော်ဒီမှာပထမပိုင်းတော့တရှင်းဆိုတော့တရှောင်းတယ်မကျွန်တော်ခေါ်တယ်ဒါပေမဲ့ခင်ဗျာကျွန်တော်ဟိုအခုတော့အမေချေရပေါ်တရှင်းလူမယ်ပေါ့ကျွန်တော်ခေါ်လို့ကျွန်တော်ပြောင်းလို့တခါပဲအခုမှလာခဲ့တာဝမ်းသာပြီးပြီဖြစ်ပါတယ်ya más bien de jugar va a ser donde iba yo ကွာပါလို့ဆိုကျွန်တော်တို့အခွဲကတက်ကြီးတဲ့လူတွေပေါ့နော်အတက်ကြီးတဲ့လူတွေကိုပြုကျင်နေဆိုရင်ကျွန်တော်ကလှုပ်ပေးရတယ်လှုပ်ပေးတယ်ပေါ့နော်ဘယ်လိုပဲဖေးကြီးများတို့ဒိန်းများတို့ဥရုမုံတို့ဦးဆိုင်အောင်တင်းတို့ကိုကျောက်တို့တို့အဲ့လိုမျိုးလူမျိုးလေးဆိုလဲကျွန်တော်ကအခုစင်းလေးပေးတယ်အဲ့ဒါကိုတော်တော်လူတယ်ဦးလူဖြစ်တယ်ပုံမှန်လေးပေါ့နော်အရင်တော့ဆိုပုံမှန်လေးတော်တော်လူဖြစ်တယ်အခုကတော့ကျွန်တော်တို့မလူဖြစ်တာနော်တလားလောက်ရှိပါနော်မပေးဖြစ်တာနော်အရင်တော့ဆိုကျွန်တော်တို့ခေါ်တယ်ခေါ်ပြီးတော့တို့တော်တော်ပေးတယ်အဲ့တို့အတွက်ဆိုတော့ကျွန်တော်တို့ကားလေးလည်းရိုက်ပြီးဇလန်းအတူလေးတွေပေါ့နော်အဲတက်ကြီးတဲ့လူလေးတွေပေါ့နော်အဲ့လိုမျိုးလှုပ်ပေးတယ်အကူကလှုပ်ပေးတယ်အင်းညာရေးမရှိဘူးဒီတော့လည်းရောက်သေးတယ်လေခီးနဲ့အာဒါတော့အချိန်ကပြောလဲအသားပန်းအောင်လို့လေဘာဒီနေ့ဒီမှာမရှိသေးတာများတာကျွန်တော်လေးတာလေကျွန်တော်အသိဆုံးမဟုတ်လို့ကျွန်တော်လက်ခေါ်လာတာဒီတော့ကျွန်တော်အမြဲတမ်းလှုပ်နေတာရှိတဲ့နေရာလှူရတာဆိုလေကျွန်တော်ကျေးဇူးတင်တယ်အေးဘုရားကုနာကုနာဘုရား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 ဘုရ
တဖက်တလမ်းလေးကိုတတ်တန်စလောက်အလိုဘုန်းကြီးရှင်လဲကုသိုလ်ရရဲ့ကျွန်တော်လိုအပ်ပြီးပေါ်လေကုသိုလ်ရရပေါ့နော်အဲ့ဒီရဲ့အကြောင်းညာပါပဲခံစားတော့ကျွန်တော်တို့ဘာမှမဖြစ်ပါဘူးအဲ့ဒီကလှူဒါန်းလေးလှုပ်ရတာဟောပဲမြင်းမြတ်တဲ့လှုပ်တစ်ခုလိုပဲတတ်မှာပါပဲဟောကျွန်တော်လှူလိုက်ဒီတိုင်းအပြက်လှူလို့ရတာပေါ့နော်ဒါမှမဟုတ်တစ်ခါနှစ်ခါလောက်ပဲလှူလို့ရမယ်ကျွန်တော်လှုပ်ပေးလိုက်တာအခုဆိုကျွန်တော် YouTubeဖတ်မှုကနေလွန့်ပေးနေတယ်အဖြစ်ကံဘဝကြီးတဲ့နှလုံးလားလူမကြီးများဇလံတွဲကိုကျွန်တော်လေးတွဲရိုက်ပြီးွားပြီးရိုက်ပြီးွားသူတို့အတွက်ဒီဟာလေးရိုက်တော့ဘလို့ဆုံးလားသူတို့ကျမ်းမာကြီးတွဲလည်းကောင်းတယ်သူအစားတွေ့ရတဲ့တငယ်ချင်းတွေတွေ့တော့အဲဥစားစိတ်ပေါ့နော်ဒီလူကစိတ်ကြော်ရှင်မှုနဲ့သွားနေကြတာပဲဒီစိတ်လေးရှိတော့ဒီနေမကောင်းတာဘာညာသိပ်ပြီးမစင်းသားတော့ဘူးဒီအလုပ်ကလေးလုပ်နေရင်သူတို့တို့ကျင်းနေတယ်ကျွန်တော်စဉ်းစားပြီးဒီအမှုပညာရှင်ကြီးတွေကဒီအမှုပညာရှင်စစ်စစ်ကြီးတွေပတ်စံမရရတာစိတ်မဝင်စားဘူးသူတို့ရဲ့လောက်ွက်ပြနေရရင်သူတို့ကပီတိကိုဖြစ်နေတာကျွန်တော်အဲ့မှာသွားတွေ့တယ်ဟာဝမ်းသာပါတယ်ဒါကျွန်တော်တို့ကကိုယ်တိုင်ကိုကြမတူနိုင်ပေမဲ့အခုလိုဟိုဟာအခုလူတဲ့နောက်မှာကျွန်တော်တို့ဝိုင်းပန်ဖို့ပြရတယ်ကျွန်တော်တို့တိုင်းပြီးဝမ်းသာပါတယ်ခင်ဗျနောက်တော့ဘလိုပဲလူလူပါကျွန်တော်တို့ကဟိုအရင်တော့အခုသွားလူခဲ့တဲ့ခုနမတောက်ဘဲတို့ပေါ့သွားလူခဲ့ကျွန်တော်တို့လိုက်ဖြဲတာပဲခင်ဗျကျွန်တော်တို့လောကဌာနပေါ့ဗျာအခုကတော့ဝင်ဆိုင်ပေါ့ကျွန်တော်တို့လောကဌာနဆိုင်ပေါ့အဲ့တွေပြည်ကြီးဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ပါတယ်နော်အဲ့လိုလုပ်ပေးရဆိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ကနောက်လဲအဲ့လိုမျိုးလုပ်ပေးနိုင်ပါစေလို့ပဲကျွန်တော်တို့ဆုတောင်းတယ်။ဒါများလေးလုပ်ပေးနိုင်ပါစေ။ဒါကိုရမယ်ရောဒါအနည်းငယ်မို့လားအနည်းငယ်မှာတယောက်ပါနေရလို့လေ။ဒီလိုကြီးတယ်ကွာ။ဒါကိုရှာရတဲ့အခါသူကြည့်ပေးတယ်။ဟုတ်ကဲ့ဟုတ်ကဲ့။အကူကဟိုလက်ရှိကျွန်တော်အနည်းငယ်ရှိနေလို့မဟုတ်ပါဘူး။ကိုလူရောအဖွဲ့ဝင်နေရောကိုလူရောအဖွဲ့မဟုတ်ဒီမဲ့ဓာတ်ပုတ်ဓာတ်ရန်တွေတက်ကြီးတွေလည်းကျွန်တော်လူပါတစ်ခါကြလို့ရှင်ခင်ခါမရွေးဘူးပိုင်းမင်းကျွန်တော်ဘယ်မှာသွားလို့ဘုံတိုင်းကောက်ရောက်လာပြီးတော့သွားလို့နဲ့လူပြစ်တာဘယ်ခါမှမဖြစ်ကျွန်တော်တို့ကလူလူတဲ့ပုံမှာနောက်ကနေဝိုင်းဝန်းပန်ပိုးလာပါပဲအဲ့တော့အခုလည်းဒီနေ့ဘက်ကအများကြီးလူနိုင်ပါသေးလို့ထူထောင်ပေးပါတယ်တကယ်မှချမ်းသာနေနော်ကျွန်တော်လည်းရေရှည်လွဲနိုင်ပြီးတော့ဒီနေ့ဘက်ကအများကြီးလူနိုင်ပါလို့ထူထောင်ပါတယ်ရေရောဒီနေ့ခါဆိုင်ကြလာဘယ်ကဲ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 ရပါပြီခင်ဗျကြပါ